အစ္စရေးရဲ့တိုက်ခိုက်မှုတစ်ခုအတွင်းသား၃ယောက်ကိုဆုံးရှုံးလိုက်ရတယ်လို့ဟားမတ်စ်ပြောက်ကြားအဖွဲ့ကောင်ဆောင်ကအတည်ပြုပြောကြားခဲ့ပါတယ်။အစ္စမီလ်ဟန်နီယာကဧပြီလ၁၀ရက်နေ့ဂါဇာကမ်းမြောက်ဒေသမှာအစ္စရေးရဲ့တိုက်ခိုက်မှုတစ်ခုကြောင့်သား၃ယောက်သေဆုံးသွားတယ်ဆိုတာကိုကြေညာခဲ့ပါတယ်။ဟာဇမ်၊အီမာနဲ့မိုဟာမက်တို့၃ဦးဟာအယ်ရှာတီဒုက္ခသည်စခန်းမှာသူတို့စီးနင်းလာတဲ့ကားကိုပြင်ပထားပုံကျဲမှုတစ်ခုအတွင်းသေဆုံးသွားခဲ့တယ်ဆိုတာကိုဟားမတ်စ်အဖွဲ့ကလည်းတီးကြထုတ်ပြန်ခဲ့ပါတယ်။အစ္စရေးရဲ့တိုက်ခိုက်မှုကြောင့်ဟန်နီယာရဲ့မြေနှစ်ဦးလည်းသေဆုံးပြီးတတိယမြောက်မြေတစ်ဦးကတော့ဒဏ်ရာရသွားပါတယ်။ဟားမတ်စ်ရဲ့ရည်တည်ချက်တွေနဲ့တောင်းဆိုချက်တွေကတီးကြပြီးရှင်းလင်းကြောင်းသူ့သားတွေကိုပြင်ပထားတပ်ဖြတ်ခဲ့ရုံနဲ့အလျှော့ပေးလိုက်မယ်လို့ယူဆရင်းရန်သူဟာအကြီးအကျယ်စစ်ယူပေါက်နေတာသာဖြစ်နိုင်ကြောင်းဟားမတ်စ်ဟာရည်တည်ချက်တွေဘယ်တော့မှပြောင်းလဲမှာမဟုတ်ကြောင်းဟန်နီယာကသတင်းဌာနစီဆက်သွယ်ပြောကြားခဲ့ပါတယ်။သူအတွက်တော့ပါလက်စတိုင်းပြည်သူတွေကြားခဲ့တဲ့သွေးတွေထက်သားတွေရဲ့သွေးတွေကပိုပြီးတန်ဖိုးကြီးမနေဘူးလို့လဲဟားမတ်စ်ကောင်ဆောင်ကဆိုပါတယ်။သူဟာလောလောဆယ်ဂါဇာမှာရှိမနေပဲကာတာမှာအခြေစိုက်နေထိုင်ပါတယ်။ဟန်နီယာဟာဟားမတ်စ်ရဲ့စကားပြောတင်းမှပြတ်သားသူကောင်ဆောင်တဦးအဖြစ်လူသိများပါတယ်။နိုဝင်ဘာလတုန်းကလည်းဂါဇာမှာရှိနေတဲ့သူ့ရဲ့မိသားစုနေအိမ်ဟာအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုတစ်ခုကြောင့်ပျက်စီးခဲ့ရပါတယ်။သူဟာဂါဇာမှာအပြစ်ရရေးအတွက်အစ္စရေးဘက်ကအစိုးပြုချက်တွေကိုလေ့လာခဲ့ပေမဲ့ပါလက်စတိုင်းတွေရဲ့သဘောထားဆန္ဒနဲ့နှိစက်မှုလုံးဝမရှိတဲ့အတွက်အထမြောက်ဖို့မလွယ်ကြောင်းလည်းမကြသေးခင်ကမှတ်ချက်ပေးထားပါတယ်။သူဟာဟားမတ်စ်ကောင်ဆောင်အဖြစ်2019ခုနှစ်မှာတင်မြောက်ခံခဲ့ရပြီးစစ်ရေးထက်နိုင်ငံရေးနဲ့တန်တမာရေးတာဝန်တွေကိုအဓိကထမ်းဆောင်နေပါတယ်။ဂါဇာမှာစစ်ပွဲဆက်တင်လာတဲ့နောက်အပြစ်ခတ်ရဲစေးရေးညှိနှိုင်းမှုတွေမှာဟန်နီယာဟာအရေးပါတဲ့ပါဝင်ဆွေးနွေးသူဖြစ်ဆောင်ရွက်ပေးနေတယ်လို့လည်းသိရပါတယ်ရှင်။